အားလုံးမင်္ဂလာပါကျွန်တော်တို့ဗီဒါယီအင်ထရိုကိုတွားရအောင်နော်ဗီဒါယီအင်ထရိုကတော့ဒါကျွန်တော်တို့ဗိုင်းတက်ကျော်ဗာရှင်တိုင်းတီးမယ်ပေါ့နော်ဗိုင်းတက်ကျော်ဗာရှင်ကီအီပေါ့နော်အီဆိုတော့အီဒိုလင်ဘီဖာတွေနဲ့တွားတီးရမှာပေါ့ကျွန်တော်တို့ဒီမြန်မာပြည်ဦးနှိုင်းနှံအငယ်သိန်းနှံကြတော့သူက F key နဲ့ F key နဲ့သူကဂီတာနဲ့တီးတယ်ပေါ့နော်အဲဒီဗိုင်းတက်ကျော်ဗာရှင်မှာသူတို့ကီးဘုတ်တွေနဲ့ပဲတီးတာဒါဆိုတော့ကျွန်တော်တို့ကအီကီးဘုတ်နဲ့တီးထားတာကိုပဲဂီတာနဲ့ပြန်တီးမှာပေါ့နော်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့ဒီ intro လေးကိုစရအောင်เนาะမစခင်မှာဒါဂီတာဖလက်တန်ရင်ဒါ၄ခွဲမြောက်ပေါ့เนาะ၄ခွဲမြောက်ကနေဒီ၉ခွဲမြောက်အတွင်းထဲမှာရှိတယ်ပေါ့เนาะဒီအလုံးတွေဒီကြားတွေတည်းမှာတီးရမယ်၄ခွဲနဲ့၉ခွဲကြားတွေတည်းမှာဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့ intro လေးစမယ်เนาะနံပါတ်၃ဂျူ၆ခွဲလေနှစ်ကျိုးငါငါခွက်ဟွန်ကိုဟုတ်ပြီပြီးရင်အဲ့ဒီနှစ်ကျိုးပဲကိုမှတစ်ချက်ထပ်တီးနံပါတ်၁ကျိုးခုနှစ်ပြီးရင်နှစ်ကျိုးကိုပြီးရင်နံပါတ်၁ကျိုးခုနှစ်ပြီးရင်နှစ်ကျိုးကိုခွန်ငါဟုတ်ပြီနောက်တစ်ခု3ဂျို6ခွက်ဒီခွက်2ဂျို5ခွန်5 1ဂျို9 6ခွက်ပြင်းနှစ်ကြို5ခွန်3ကြို8 6 4ပြင်းနံပါတ်2ကြို5အဲ့ဒါပဲเนาะအဲ့ဒါကိုကျွန်တော်တို့တန်စင်ပေါ်အောင်တီးလိုက်ရင်ဒီလိုထွက်လာမယ်เนาะသူ့ရဲ့ဒီတချင်းရဲ့တိုင်းမင်တိုင်းတီးမယ်ပေါ့เนาะတချင်းရဲ့အမြန်အနှုံတိုင်းတီးမယ်ဆိုရင်ဒါသူ့ intro ကပြီးပြီဒါပဲเนาะ intro ကတလောက်ပဲဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့ bus 1ကိုတွားမယ်အဆိုပိုက်ပေါ့เนาะအဆိုပိုက်ကိုကျွန်တော်တို့ melody တီးပြစ်မယ်ပေါ့တချင်းကမဆူလဲရတယ်เนาะတချင်းမဆူခြင်းမူဆိုရင်မဆူလဲရတယ်မယ်လိုဒီတာတီးပြစ်လိုက်ဒီတချင်းကိုတီးတီးနိုင်သွားရင်ဘာကောင်းလဲဆိုတော့လက်ကလေးတွေလीလက်ကလေးတွေတွက်လာမယ်ကျွန်တော်ကတော့အနည်းလေးပြထားပြီးတော့ဗောနော်ဒါမဲ့တကယ်တီးရမယ့်ခါကျတော့သူ့တချင်းတိုင်မင်တိုင်တွက်တီးမယ်ဆိုရင်တော့တော်တော်မြန်တယ်ဗောနော်ဒါလေးချင်းယူော်လေးဖြည်းဖြည်းချင်းကျွန်တော်ကတော့ဒီနေရာထားတူလေးကိုအတိကျတော့ပြပါမယ်ဟုတ်ပြီအဲ့ဆိုတော့ကျွန်တော်တို့စလိုက်ရအောင်เนาะနံပါတ်3ဂျို6ခွက်လေးနှစ်ဂျို5ခွန်ဟုတ်ပြီပြီးရင်ကျွန်တော်တို့6ခွက်မှာနှစ်ဂျို2ချက်တွဲပေါ့နော်ဟုတ်ပြီပြီးရင်နောက်တစ်ခါနှစ်ဂျို6ခွက်မှာပဲ6ခွက်တစ်ချက်9ခွက်တစ်ချက်တည်လိုက်ပြင်း3ဂျို5ခွက်ဟုတ်ပြီပြီးသွားလို့ရှိရင်အဲ့ဒီ3ဂျိုကျွန်တော်တို့6ခွက်4 6 1ဂျို5ခွန်5ပြီးလို့ရှိရင်နှစ်ကျို9ခွက်ကနေပြီးတော့6ခွက်ကိုဆက်လိုက်ဆွဲလိုက်အဲဒါကဒီစာကြောင်းလေးအတွက်ပေါ့เนาะအပေါ်မှာကျွန်တော်ဒီစာရွက်ထိုးလာတာတတိထားကြည့်เนาะစာရွက်ထိုးလာတာဒီအဆိုပိုက်ကလေးအတွက်ပါမဲ့ဟာပေါ့เนาะဒါတကန်းစာပေါ့เนา
အကန့်ကလေးတွေခွဲသွားမှအဆင်ပြေမယ်။ဒါတကန်းစာဒါဟုတ်ပြီဒီတကန်းစာကိုတန်းစင်ပေါ်အောင်ပြီးလိုက်မယ်ဆိုရင် 1 2 3 4ဒါဒီလိုထွက်မယ်เนาะအတန်သူစပီတိုင်းကျွန်တော်တို့တီးတိုင်းမယ်ဆိုရင်သူတိုင်းမင်းတိုင်းပေါ့เนาะတီးတိုင်းမယ်ဆိုရင်အဲဒီလိုထွက်မယ်เนาะဒါဒီအပိုက်အတွက်ဟုတ်ပြီဒီအကန့်လေပေါ့เนาะဒီစာသားရဲ့အကန့်ကလေးမှာတီးရမယ်မယ်လိုဒီကနှစ်ကျူ၉ခွက်မှတစ်ချက်တစ်ကျူ၇ခွက်ဟုတ်ပြီ၃ကျူ၉ခွက်မှတစ်ချက်နှစ်ကျူခုနှစ်ခွက်မှနှစ်ချက်ပြီးရင်အဲ့ဒီနှစ်ကျူ၉ခွက်မှ၄ချက်တည်းဟုတ်ပြီပြီးရင်အဲ့ဒီနှစ်ကျူပဲ၉ခွက်နဲ့ခုနှစ်ခွက်ကတည်းတည်း၉ခွက်တစ်ချက်ခုနှစ်ခွက်တစ်ချက်ဟုတ်ပြီ၃ကျူ၉ခွက်တစ်ချက်ဟုတ်ပြီနံပါတ်၁ကျူခုနှစ်ခွက်တစ်ချက်ပြီးရင်နံပါတ်၁ကျိုးပဲ86နှစ်ကျိုး90ပြီးရင်5နှစ်ကျိုးပဲเนาะနံပါတ်၁ကျိုး90နှစ်ကျိုး90 3ကျိုး5ခွက်အဲ့ဒါကိုတန်းစင်ပေါ်အောင်ပြီးလိုက်မယ်ဆိုရင်ဒါဒီအကန့်အတွက်သူ့တချင်းတိုင်မင်တိုင်းပြီးလိုက်မယ်ဆိုရင်ဒါကျွန်တော်ဒီအနောက်မှာပြီးလိုက်မယ်နော်အရှိမကျတော့တိုင်မင်မြန်ပြီးဖို့အဆင်မပြေဘူးဟုတ်ပြီအဲ့ဆိုတော့အနောက်မှာကျွန်တော်ပြီးပြမယ်သူ့စပီတိုင်းပြီးမယ်ဆိုရင်အဒီနီယာမှာတော်တော်စိတ်တယ်သူကလေမြန်မြန်သီးတယ်သူကအဲ့နေရာမှာတော်မြန်တယ်နော်သတိထားပြီးပထမတုံးတာလဲကျွန်တော်တို့ဒီဒေါင်းနေကြီးမတုံးနဲ့နော်ဒေါင်းနေကြီးမတုံးမနဲ့အပ်ဒေါင်းနေတုံးပြီဒီလိုမျိုးလေးပေါ့အဲ့ဒါမှာကျွန်တော်တို့အလင်းမီတယ်မြန်မြန်သီးလို့ရမှာဒေါင်းနေကြီးဆိုကျွန်တော်တို့လက်အံသေးသွားတယ်မရဘူးအဆင်မပြေဘူးနော်ဟုတ်ပြီကျွန်တော်တို့ဒီနေမိန်မိန်ဆိုတော့စာသားပေါ့နော်ဒီနေရာမှာတီးရမယ့်မယ်လူဒီကဒါဂီတာဖလက်တန်73ခွက်နော်3ဂျို73ခွက်တစ်ချက်တီးမယ်ပြီးရင်2ဂျိုက12ခွက်မှ2ချက်ဟုတ်ပြီပြီးလို့ရှိရင်3ဂျို73ခွက်တစ်ချက်ထပ်တီးပြီးရင်2ဂျို12 14 12အပေါ်မှာဓာတ်ပုံထိုးတာပြီးတယ်เนาะစာအဲ့ဒါလေးကြီးပြီဟုတ်ပြီဒီဒါကိုတန်းစင်ပေါ်အောင်တီးလိုက်မယ်ဒီနေမင်းမင်းကိုတီးလိုက်မယ်ဆိုရင် 1 2 3 4ဒါဒီလိုထွက်မယ်เนาะသူ့အတန်လေးရဟုတ်ပြီနောက်နေမင်းမင်းတစ်ခုနောက်ထပ်တော့တော်နှစ်ကြိမ်ဆိုတာပေါ့နှစ်ကြိမ်ဆိုတဲ့ခါကျတော့နောက်တစ်ခုရှိသေးတယ်เนาะအဲ့ဒီနေမိန်မိန်ကသူကလည်းစင်ဒလူလူနဲ့သူလည်းရှုပ်တာပဲဟုတ်ပြီအဲနောက်နေမိန်မိန်နောက်တစ်ခုပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ဒီမှာကျွန်တော်ဓာတ်ပုံချိန်လိုက်မယ်နော်ဟုတ်ပြီ3ဂျို73ခွက်တစ်ချက်2ဂျို12ခွက်2ချက်ပြီးရင်3ဂျို73ခွက်နှစ်ကျူ12 14 တစ်ကျူ12ခွက်ပြီးရင်နှစ်ကျူ14ဟုတ်ပြီသူ့တန်စင်ပေါ်အောင်ဒီမယ်နော်ဒီဟာလေးကိုဒါဒီလိုမျိုးဖြစ်သွားတယ်သူကနော်ဒါသူ့တန်စင်ပေါ်အောင်ပြီးလိုက်တယ်ဟုတ်ပြီသူ့အမြန်ပေါ့သူ့စပီတိုင်းဒီမယ်ဆိုရင်နော်ဒါသူစပီတိုင်းတီးလိုက်တာ
ဟုတ်ပြီ melody ဒီနေရာမှာတည်ရမယ့်ပုံစံကတိကျိုက12ကွက်မှာတစ်ချက်ဒီရင်နှစ်ကျို12 14 12 14ဒီရင်တိကျို12ကွက်နှစ်ကျို14ဟုတ်ပြီဒီရင်တစ်ခါနှစ်ကျိုကို14မှာတစ်ချက်ထပ်တည်မယ်ဒီရင်တိကျို12ကွက်တစ်ချက်ထပ်တည်မယ်ဒီရင်နှစ်ကျို14 12နောက်တစ်ခါနှစ်ကျိုပဲ14 12 17ဒီရင်3ကျိုက13ကွက်မှာဟုတ်ပြီအဲ့ဒါကိုကျွန်တော်တန်ဆင်ပေါ်အောင်ပြီးမယ်ဆိုရင်အလိုထွက်မယ်နော်အနည်းပြန်ဒီပြမယ်ဟုတ်ပြီသူ့ကိုကျွန်တော်တို့တချင်းတိုင်းစပီနဲ့ဒီမယ်ဆိုရင်အလိုလေးထွက်မယ်နော်ဟုတ်ပြီဒီတချင်းစာတာအပိုက်လေးမှာဒီရမယ်မယ်လိုဒီပုံစံလေးက3ဂျို12ကွက်မှာ3ချက်ဟုတ်ပြီ။ပြီးရင်ကျွန်တော်တို့အဲဒီ3ဂျိုပဲ13ကွက်မှာတစ်ချက်။ဒီ2ဂျိုကကြတော့12ကွက်မှာတစ်ချက်။ပြီးရင်3ဂျို12ကွက်။ပြီးရင်တစ်ခါ3ဂျို13ကွက်။1ဂျို12ကွက်။2ဂျို14ကွက်။ပြီးရင်12ကွက်မှာတစ်ချက်2ဂျိုနော်။ဟုတ်ပြီပြီးရင်4ဂျို14ကွက်ပြီးရင်3ဂျို12ကွက်ပြီးရင်အဲ့3ဂျိုပဲ13ကွက်ဟုတ်ပြီအဲ့ဒါကိုတန်ဆင်ပေါ်အောင်ပြီးလိုက်မယ်ဆိုရင်အလိုထွက်မယ်နော်သူ့တချင်းစပီတိုင်းပြီးလိုက်မယ်ဆိုရင်ဟုတ်ပြီဒါဒီအပိုက်အတွက်ပေါ့နော်ဟုတ်ပြီဒီစာသားအပိုက်မှာပေါ့နော်တီးရမယ့် melody ပေါ့နှစ်ကျို12ကွက်3ကျို13ကွက်12ကွက်4ကျို14ကွက်3ကျို13ကွက်4ကျို14သတ္တုံသတ္တိဟောဗီတို့ကျွန်တော်တို့အန်စင်ပေါ်အောင်ပြီးလိုက်မယ်ဆိုရင်ဟောဗီဒီတချင်းရဲ့ဟိုသူစပီတိုင်းပြီးမယ်ဆိုရင်ဟောဗီဒီလိုလေးထွက်လာမယ်နော်ဟောဗီဒီအကန့်ကဒါကျွန်တော်တို့ bus 1အဆုံးပိုက်ပေါ့နော်ဆုံးပြီး bus 1တောက်လျှောက်ကျွန်တော်တို့melody ပြီးလာခဲ့တာဒီအပိုက်က melody အဆုံးတက်မဲ့အပိုက် bus 1เนาะဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့သွားလိုက်ရအောင်3ဂျို12ကွက်ပြီးလို့ရှိရင်ကျွန်တော်တို့13ကွက်နောက်တစ်ခါ12ကွက်4ဂျို14ကွက်3ဂျို12ကွက်13ကွက်12ကွက်2ဂျို12ကွက်3ဂျို13ကွက်2ဂျို14ကွက်12ကွက်12ကွက်3ဂျို13 17 9အဲ့ဒါပဲเนาะအဲ့ဒါကိုကျွန်တော်တို့တန်ဆင်ပေါ်အောင်ပြီးလိုက်ရင်အလိုလေးထွက်လာမယ်เนาะကျွန်တော်တို့အဲ့ဒါကိုသူ့တချင်းစပီးတဲ့အတိုင်းပေါ့เนาะပြီးလိုက်မယ်ဆိုရင်အဒီလိုလေးထွက်လာမယ်เนาะပြီးရင်ဒါ bus 1 ပြီးပြီးရင်သူက intro ပြန်ဝင်မယ်เนา
intro တူပြန်ဝင်မယ်ပြန်ဝင်ပြီးရင်ဒီ bus 1မယ်နောက်တစ်ခါတူပြန်ဆိုတယ်လေပြန်ဆိုတော့နောက်တစ်ခါကျွန်တော်တို့ melody နောက်တစ်ချိန်ទីရမှာပေါ့နော်2ချိန်သတိရတော့ပေါ့ bus 1ကို melody 2ချိန်အတွက်ទីရမယ်အဲကျွန်တော်ဒီမှာទីပြထားတာရှိတယ်အနောက်မှာလေအာဒီ video ကကျွန်တော်တို့အပိုင်းလေးခွဲมาရမှာပေါ့နော်ကျွန်တော်တို့ဟိုဒုတိယပိုင်းက bus 2နဲ့ bus 3ပေါ့နော်ဒုတိယပိုင်းကိုကျွန်တော်အဲ့လိုမျိုးအပိုင်းလေးခွဲဘာလို့ဆိုတော့အရန်ရှည်ွားมาစိုးလို့နော်ကြည်ရတဲ့လူတွေနိုင်ညီးငွေတော့ပေါ့ဟုတ်ပြီဒါလေးကိုအရင်ကျင့်လာပေါ့နော်ကျင့်နေတဲ့အချိန်ကျွန်တော်တင်ပြီးသွားမယ်နော်နောက်ဆက်တွဲကိုပြီးလို့ရှိရင်စိတ်မပူနဲ့အားလုံးကျွန်တော်တင်ပြီးသွားလို့ရှိရင်ဒီဟာတွေအကုန်လုံးကိုကျွန်တော်တပုတ်လုံးပေါ့နော်တပုတ်စာပေါ့ဒီဟာကျွန်တော်တီးပြမယ်ပြန်ပြီးတော့လေပြန်တီးပြမယ်အကုန်လုံးဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့ခဏက bus 1မှာတီးခဲ့တဲ့ဥစ္စာတွေလေပြီးခဲ့တဲ့ဥစ္စာတွေကိုကျွန်တော်တို့တစ်ခုချင်းပြန်ချိတ်ကြည့်လိုက်အဲ့ဒါတွေကိုလေအကန့်နဲ့အကန့်နဲ့အကန့်နဲ့အကန့်တွေကိုတစ်ခုချင်းကျွန်တော်တို့ပြန်ချိတ်ပြီးတော့ပြီးကြည့်ရမှာပေါ့နော်အဲ့ဒီဟာကိုအဲ့ဒါဆိုတော့ကျွန်တော်အခုဒီမှာအရင်ပြန်ချိတ်ပြမယ်အနည်းလေးတွေလိုက်ချိတ်ပါပြီမယ်နော်ချိတ်ပါပြီပြီးပြမယ်ပြီးလို့ရှိရင်ဒါတချင်းလေးဖွင့်ပြမှာပေါ့နော်တချင်းလေးလည်းနားထောင်ကြည့်ဟုတ်ပြီအရင်ဆုံးကျွန်တော်အဲ့ဒီပြန်ချိတ်ပြမှာပေါ့နော်intro ကနေစပြီးတော့ဒီ bus 1 song နဲ့အထိပေါ့အကန့်ကလေးတွေချိန်သွားပြီ